ဒီဝီဒီစတဲ့ရိုက်နေကိုတော့ခွေးကမီနီအယ်ဘမ်လေးအတွက်ကျွန်တော်အတန်နေစသွင်းနေပြီအမ်တီဗီတွေစတဲ့ရိုက်နေကိုတော့ခွေးကမီနီအယ်ဘမ်ဖြစ်တဲ့အချိန်က၅ပုတ်ပဲပါမယ်အင်္ဂလိပ်ချင်းတပုတ်ပါမယ်ပြီးရင်မြန်မာချင်း၄ပုတ်ပါမယ်အင်္ဂလိပ်ချင်းတပုတ်ပါမယ်အဲ့လိုမျိုးအဲ့လိုမျိုးလည်းဟုတ်တယ်ပြီးရင်ကျွန်တော်ဒီနာမည်ပေးရချင်းအကြောင်းအရာလူတွေရဲ့စိတ်ငါ့ကိုဖွင